ားပါရှင်ဝါရှင်တန်ဒီစီမြို့တော် View American တန်ကနေ2014ခုနှစ်ဇွန်လ2ရက်တနင်္လာနေ့ညနေခင်း TV စီစဉ်တွေကိုမြန်မာစံတော်ချိန်ညနေ9:00နာရီကနေ9:00နာရီခွဲအထိတိုက်ရိုက်ထုတ်လွှင့်ပေးသွားပါမယ်ရှင်ယူကရိန်းနိုင်ငံရှိဘက်ဒေသကြမ်းဖက်မှုတွေဆုံးသက်ရေးကုလသမဂ္ဂလူမျိုးရေးကောင်စီကဆုံးဖြတ်ချက်တည်းချမှတ်ဖို့အဆိုပြုမဲ့အကြောင်းရုရှားနိုင်ငံကပြောပါတယ်တာလီဘန်ကြမ်းဖက်သမားတွေလက်ကအမေရိကန်တပ်ချက်ကြီးဘိုဗီဘက်ဒဲလ်လူမျိုးရေးမှာအကြမ်းဖက်သမားတွေနဲ့ဆက်ဆက်ခဲ့တယ်ဆိုပြီးသမ္မတဥဘာမအဆိုရအပေါ်ဝေဖန်မှုတွေရှိနေပါတယ်မြန်မာလူမျိုးရေးတပ်ဖွဲ့ဝင်တွေလက်ချက်နဲ့ဘင်္ဂလားဒေ့ရှ်နေကြာဆောင်တပ်သားသူတည်ဆုံးခဲ့ရတဲ့ပတ်သက်လို့နှစ်နိုင်ငံနယ်စပ်လူမျိုးရေးအစည်းအဝေးမှာဆွေးနွေးဖို့ပြင်ဆင်နေပါတယ်အခုပြမဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးချင်ပါတယ်။ယူကရိန်းနိုင်ငံအရှေ့ပိုင်းမှာအကြမ်းဖက်မှုတွေအဆုံးသတ်ရေးအတွက်လူသားချင်းစာနာထောက်ထားတဲ့လမ်းကြောင်းတစ်ရပ်ဖွင့်ပေးဖို့ကုလသမဂ္ဂလူကြိုးရေးကောင်စီဆုံးဖြတ်ချက်အမူကြမ်းတစ်ရပ်ကိုဒီကနေ့တင်လာနေမှာရုရှားကတင်ပြသွားဖို့ရှိတဲ့အကြောင်းရုရှားနိုင်ငံသားရေးဝန်ကြီးဆာဂေးလက်ဗရော့ဖ်ကပြောပါတယ်။ В нём будут содержаться требования немедленного прекращения насилия и ဒီယူကရိန်းနိုင်ငံမှာသမ္မတရွေးကောက်ပွဲတွေကျင်းပပြီးတာနဲ့အခြေအနေတွေတည်ငြိမ်သွားလိမ့်မယ်လို့အနောက်နိုင်ငံတွေကလုတ်ဖော်ကိုင်ဘက်တွေကအချိန်တော်ကြာပြောလာခဲ့ကြတာပါ။ဒါပေမဲ့လို့အခုအထိကတော့အဲ့ဒါနဲ့ဆန့်ကျင်ဘက်အခြေအနေတွေပဲရှိနေတာပါလို့ရုရှားနိုင်ငံသားရေးဝန်ကြီးဆာဂေးလက်ဗရော့ဖ်ကပြောသွားတာပါ။လူကြိုးရေးကောင်စီကိုတင်သွင်းမဲ့ဒီမူကြမ်းထဲမှာအကြမ်းဖက်မှုတွေဆက်လက်ဖြစ်ပွားနေတာကိုအဆုံးသတ်ဖို့တောင်းဆိုထားပြီးအဲ့ဒီဒေသမှာအခြေအနေတွေပိုပြီးတော့ဆိုးဝါးလာနေတယ်လို့လည်းဆိုထားပါတယ်။မေလ25ရက်နေ့ကဒီယူကရိန်းသမ္မတရွေးကောက်ပွဲမှာတော့ပက်ထရိုပိုရိုရှန်ကိုအနိုင်ရပြီးတော့သမ္မတအဖြစ်နဲ့အရွေးခံခဲ့ရတာပါယူကရိန်းတပ်ဖွဲ့တွေကတော့ရုရှားနယ်စပ်နဲ့ကပ်နေတဲ့ဒေသတွေကိုထိမ့်ချုပ်ထားတဲ့ရုရှားလိုလားသူခွဲထွက်ရေးသမားတွေအပေါ်မှာထိုးစစ်ဆင်မှုတွေကိုဆက်လက်လှုပ်ဆောင်နေပါတယ်ရုရှားလိုလားတဲ့ခွဲထွက်ရေးသမားတွေကနယ်စပ်စခန်းတစ်ခုကိုတိုက်ခိုက်ခဲ့တာကြောင့်မလို့ဒီကနေ့လူဟန်စ်မြို့မှာတိုက်ပွဲတွေလည်းဆက်လက်ဖြစ်ပွားခဲ့ပါတယ်ရှင်တာလီဘန်တွေလက်ထဲကနေပြီးတော့ပြန်လည်လွတ်မြောက်လာတဲ့အမေရိကန်တပ်ချက်ကြီးဘိုဝီဘက်ဒဲလ်ဟာကျောင်းဒီမှာရှိတဲ့အမေရိကန်စစ်ဆေးရုံမှာစေဝါကူတာမှုခံယူနေပါတယ်။သူ့ရဲ့ကျမ်းမာရေးအခြေအနေကိုဆရာဝန်တွေကစစ်ဆေးပေးနေပြီးတော့လိုအပ်တဲ့ကျမ်းမာရေးပြုစုစောင့်ရှောက်မှုတွေကိုပေးသွားမှာဖြစ်ပါတယ်။အမေရိကန်ပြည်ထောင်စုအိုင်ဒီဟိုပြည်နယ်မှာနေတဲ့ဘက်ဒဲလ်ရဲ့မိဘတွေလည်းတနင်္ဂနွေနေ့ကကျင်းပတဲ့ဒီသတင်းစာရှင်းလင်းပွဲမှာသူ့သားအနေနဲ့ဆရာဝန်တွေရဲ့ကူတာမှုကိုယုံကြည်ခြင်းနဲ့ခံယူဖို့တိုက်တွန်းခဲ့ပါတယ်။ Right now so many people are in place to assist you.in all the aspects of ကျမရေးပြန်ပေါင်းလာဖို့အတွက်အခုချိန်မှာလူတွေမြောက်များကအသားကိုအကူအညီတွေပေးနေကြပါတယ်သူတို့ကိုယုံပါအချိန်ယူပြီးတော့စိတ်ကူးတာပါအနာဂတ်အတွက်တားတက်ကိုတားပိုင်ဆိုင်နေပါတယ်မိနစ်တိုင်းမှာတားအတွက်ဆက်ပြီးတော့စွန့်မှုန်ကောင်းတောင်းပေးနေပါတယ်လို့အမေဖြစ်တဲ့ Jenny Bagdell ပြောသွားတာဖြစ်ပါတယ်အမေရိကန်ဒီဂွာဒါနာမိုအချင်းစခန်းမှာထိမ့်သိမ်းခံထားရတဲ့အာဖဂန်နစ္စတန်နိုင်ငံကတာလီဘန်အချင်းသား9ယောက်နဲ့လဲလှယ်ပြီးတော့အမေရိကန်တပ်ချက်ကြီးဘိုဝီဘက်ဒဲလ်စနေနေ့ကပြန်လည်လွတ်မြောက်လာခဲ့တာဖြစ်ပါတယ်အခုလိုဘိုရီဘက်တဲလွတ်လာတဲ့အပေါ်မှာဝမ်းမြောက်ပေးမယ်လို့ဒီလိုလွတ်မြောက်လာဖို့အကြမ်းဖက်သမားတွေနဲ့ဆစ်ဆက်ညှိနှိုင်းခဲ့တယ်ဆိုပြီးတော့သမ္မတဥဘာမအစိုးရအဖွဲ့ကိုအတိုက်ခံ Republican အထက်လွှတ်တော်အမတ်ဂျွန်မက်ကင်းကတော့ဝေဖန်ပြောဆိုထားပါတယ်ရှင်။အမေရိကန်သမ္မတဘရက်ဥဘာမဟာသူ့ရဲ့ဥရောပ၄ရက်ခရီးစဉ်ကိုစတင်လိုက်ပြီဖြစ်ပါတယ်။ဒီကနေ့တနင်္လာနေ့ညမှာ Washington DC မြို့တော်ကနေပြီးတော့ပိုလန်၊ဘယ်လ်ဂျီယံနဲ့ပြင်သစ်နိုင်ငံတွေကိုထွက်ခွာမှာဖြစ်ပါတယ်။ယူကရိန်းရေးနဲ့ပတ်သက်ပြီးတော့ရုရှားဘက်ကချိန်ချမှုတွေလုပ်လာခဲ့တဲ့အချိန်မှာပဲအမေရိကန်သမ္မတဥရောပနိုင်ငံတွေကိုခီးထွက်မှာဖြစ်ပါတယ်။ယူကရိန်းမှာတော့ဒီလက်ရှိရွေးကောက်တင်မြှောက်လိုက်ကြတဲ့သမ္မတပက်ထရိုပိုရိုရှန်ကိုအနေနဲ့နိုင်ငံတည်ငြိမ်အောင်ထိန်းထားနိုင်စွမ်းရှိမရှိကမရေမရာဖြစ်နေတာပါ။သမ္မတဥဘာမဟာမစ္စတာပိုရိုရှန်ကိုနဲ့ပိုလန်မှာတွေ့ဆုံဖို့စီစဉ်ထားပါတယ်။ဒီသတင်းပတ်ထဲမှာပဲရုရှားကိုသပိတ်မောက်ဖို့တင်မတင်အင်အားကြီး9နိုင်ငံအကြားဆွေးနွေးပွဲကျင်းပမှာမို့လို့သမ္မတဥဘာမကဒီဘရက်ဆဲမှာအမေရိကန်ရဲ့မဟာမိတ်တွေနဲ့လာမယ့်ဗုဒ္ဓဟူးနေ့အကြာသပတေးနေ့တွေမှာတွေ့ဆုံဖို့အမြန်စီစဉ်ခဲ့ပါတယ်။တောက်ကြနေမှာတော့ကမ္ဘာဒုတိယကမ္ဘာစစ်ကြီးအတွင်းဒီနာဇီတပ်တွေကိုချေမှုန်းခဲ့တဲ့ဒီဒေးနေ့အထိမ်းအမှတ်နှစ်80ပြည့်အခမ်းအနားကိုကျင်းပမဲ့ပြည်သစ်နိုင်ငံနော်မန်ဒီကအိုမာဟာကမ်းခြေမှာသမ္မတဥဘာမမိန့်ခွန်းပြောကြားမှာဖြစ်ပါတယ်ရှင်။ဂျော်ဒန်မြေအနောက်ဘက်ကမ်းနဲ့ဂါဇာကမ်းမြောင်ဒေသမှာလွန်ခဲ့တဲ့9နှစ်လုံးတိကျခွဲပြီးတော့အုပ်ချုပ်ခဲ့တဲ့ Fatah နဲ့ Hamas အဖွဲ့နှစ်ဖွဲ့အကြားညီညွတ်တဲ့အစိုးရတရက်ဖွဲ့စည်းလိုက်ပြီးသမ္မတအဖြစ်ပါလက်စတိုင်းသမ္မတမမော့အဘတ်စ်ကတနင်္လာနေ့မှာကြက်သစ်စာချိန်ဆိုပါတယ်။ရမလာမှာပြုလုပ်တဲ့အခမ်းအနားမတိုင်ခင်ကအစိုးရအဖွဲ့ထဲမှာအကျဉ်းသားရေးရာဝန်ကြီးအဖွဲ့ကိုမထည့်သွင်းဖို့ Mr. Abbas ရဲ့အဆိုပြုချက်နဲ့ပတ်သက်ပြီးတော့သဘောထားကွဲလွဲကြရကနေပြီးတော့နောက်ဆုံးမှာတော့နှစ်ဖက်ပြည်လည်မှုရခဲ့တာဖြစ်ပါတယ်။အမေရိကန်ပြည်ထောင်စုက Hamas အဖွဲ့ကိုအကြမ်းဖက်အဖွဲ့မြင့်နဲ့သတ်မှတ်ထားတာဖြစ်ပြီးတော့ပါလက်စတိုင်းအစိုးရအဖွဲ့ထဲမှာ Hamas အဖွဲ့ဘယ်အခန်းကဏ္ဍကပဲပါဝင်စိုးရိမ်ပူပန်တဲ့အကြောင်းပါလက်စတိုင်းသမ္မတမမော့အဘတ်စ်ကိုဒီတနင်္ဂနွေနေ့တုန်းကအမေရိကန်နိုင်ငံသားရေးဝန်ကြီးဂျွန်ကယ်ရီကပြောကြားခဲ့ပါတယ်
မစ္စတာအဘက်စ်ကတော့အကြမ်းဖက်မှုတွေလုံးဝမလုပ်ဆောင်တဲ့ဒီအစ္စရေးကိုအသိမဲ့ပြုတဲ့ပါလက်စတိုင်းအစိုးရတရက်ဖြစ်အောင်လုပ်မယ်လို့မစ္စတာကယ်ရီကိုအမခံခဲ့တဲ့အကြောင်းအမေရိကန်နိုင်ငံသားရဲ့ဌာနပြောခွင့်ရဂျန်ဆာကီကပြောပါတယ်။ဝန်ကြီးကယ်ရီကလည်းပါလက်စတိုင်းအစိုးရအဖွဲ့ရဲ့ဖွဲ့စည်းပုံမူဝါဒနဲ့လုံဆောင်မှုတွေပေါ်မှာမူတည်ပြီးတော့အမေရိကန်ပြည်ထောင်စုကအကဲခတ်မှာဖြစ်တဲ့အကြောင်းပြောဆိုခဲ့တယ်လို့ဆိုပါတယ်ရှင်။တောင်တရုတ်ပင်လယ်အတွင်းရေပိုင်တဲ့အငင်းပွားမှုတွေနဲ့ပတ်သက်လို့ဒီတရုတ်နိုင်ငံအပါအဝင်ဒေသတွင်းနိုင်ငံတွေအနေနဲ့ပြည်ပခါကိုငြင်းငြင်းချမ်းချမ်းအပြေရှာဖို့အမေရိကန်ကာကွယ်ရေးဝန်ကြီးချက်ခေဂါကစင်ကာပူနိုင်ငံမှာကျင်းပတဲ့ Shangri-La ဒေသဆိုင်ရာလုံခြုံရေးအစည်းအဝေးပွဲအတွင်းစနေနေ့တုန်းကပြောဆိုလိုက်ပါတယ် All nations of the region including China have a choice to unite တရုတ်နိုင်ငံအပါအဝင်ဒေသတွင်းနိုင်ငံအားလုံးအနေနဲ့ရွေးချယ်ရမှာကဒေသတွင်းတည်ငြိမ်ရေးရည်မှန်းချက်တွေအတိုင်းညီညီညွတ်ညွတ်ပူးပေါင်းဆောင်ရွက်မလားဒေသတွင်းကတန်းတဲ့ချီတဲ့ပြည်သူတွေအတွက်အကျိုးဖြစ်ထွန်းစေမယ့်ငြိမ်းချမ်းရေးနဲ့လုံခြုံရေးကိုအထိခိုက်ခံမလားဆိုတာပါပဲလို့အမေရိကန်ကာကွယ်ရေးဝန်ကြီးချက်ခေဂါကပြောဆိုသွားတာပါဒေသတွင်းဒီမိုကရေစီနိုင်ငံတွေဟာအမေရိကန်ပြည်ထောင်စုရဲ့အနီးကပ်ဆုံးမိတ်ဆွေနိုင်ငံတွေဖြစ်ကြပြီးသူတို့ရဲ့အိမ်နီးချင်းနိုင်ငံတွေနဲ့ငြိမ်းငြိမ်းချမ်းချမ်းနေထိုင်သွားဖို့ပိုပြီးတော့ဖြစ်နိုင်ခြေရှိတာကြောင့်မြန်မာနိုင်ငံရဲ့ဒီမိုကရေစီဖြစ်ထွန်းတိုးတက်မှုတွေကိုကြိုဆိုတဲ့အကြောင်းလဲမိန့်ခွန်းထဲမှာထည့်သွင်းပြောဆိုသွားပါတယ်တောင်တရုတ်ပင်လယ်ရေပိုင်တဲ့အငင်းပွားမှုတွေနဲ့မတိမငိမ့်ဖြစ်စေတဲ့လောရက်တွေကိုတရုတ်နိုင်ငံဘက်ကတစ်ဖက်သက်လှုပ်ဆောင်နေတယ်လို့လည်းကာကွယ်ရေးဝန်ကြီးချက်ခေကတရုတ်နိုင်ငံကိုအပြစ်တင်ပါတယ်။ဒေသတွေပြည်ပခါတွေမှာအင်အား၃တာမျိုးချင်းချောက်တာမျိုးတွေမလုပ်ဖို့လဲသူကတတိပေးပါတယ်။တရုတ်နိုင်ငံဘက်ကလည်းအမေရိကန်ပြည်ထောင်စုနဲ့ဒီဂျပန်နှစ်နိုင်ငံဟာတရုတ်ကိုရန်စားဖို့အတွက်အပြန်အလှန်အားပေးအားမြလုပ်နေတယ်ဆိုပြီးတော့တုံ့ပြန်ပြင်တင်ထားပါတယ်ရှင်။မြန်မာလုံခြုံရေးတပ်ဖွဲ့ဝင်တွေလက်ချက်နဲ့ဘင်္ဂလားဒေ့ရှ်နေကြာဆောက်တပ်သားတို့တိတ်ဆုံးခဲ့တဲ့အထိဖြစ်ပွားခဲ့တဲ့ပစ်ခတ်မှုနဲ့ပတ်သက်လို့ဒီကြာတာရေးနေ့မှာနေဆက်လုံခြုံရေးအစည်းအဝေးကြလို့ရှိရင်နှစ်နိုင်ငံတာဝန်ရှိသူတွေတွေ့ဆုံတဲ့အခါမှာဆွေးနွေးမယ့်အကြောင်းဘင်္ဂလားဒေ့ရှ်တာဝန်ရှိသူတွေကပြောပါတယ်။မြန်မာနိုင်ငံသားရေးဝန်ကြီးဌာနကနှစ်နိုင်ငံအကြားပြဿနာကိုဖြေရှင်းပြည်လည်သွားပြီဖြစ်တဲ့အကြောင်းပြောဆိုခဲ့ပေမဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကတော့ဒီပစ်ခတ်မှုနဲ့ပတ်သက်လို့ရှင်းရှင်းလင်းလင်းဖြစ်အောင်ဆွေးနွေးမှာဖြစ်တဲ့အကြောင်းဘင်္ဂလားဒေ့ရှ်နိုင်ငံသားရေးဝန်ကြီးဌာနတာဝန်ရှိသူတွေဖြစ်တဲ့အာရှက်အာမတ်က VOA ကိုပြောပါတယ်။ပြခဲ့တဲ့ပေါ်ထူးနေကမြန်မာနိုင်ငံဒီမောင်တော်မျိုးနဲ့အတွင်းကနှစ်နိုင်ငံနယ်စပ်ဒေသမှာအမိမသိလက်နက်ကိုင်တချို့ကိုတွေ့ရတဲ့ဆိုပြီးမြန်မာလုံခြုံရေးတပ်ဖွဲ့တွေကပြစ်ခတ်ရကတိတ်ဆုံသွားတဲ့ဘင်္ဂလားဒေ့ရှ်နေကြာဆောင်တပ်ဖွဲ့ဝင်ကတော့အခုသတင်းပတ်ကုန်မှာပဲမြန်မာနိုင်ငံဘက်ကနေပြီးတော့ပြန်လည်လွှဲပြောင်းပေးအပ်ခဲ့ပါတယ်ဘင်္ဂလားဒေ့ရှ်နိုင်ငံသားရေးဝန်ကြီးဌာနကတော့မြန်မာလုံခြုံရေးတပ်ဖွဲ့တွေကဘင်္ဂလားဒေ့ရှ်နယ်မြေအတွင်းကတပ်ဖွဲ့ဝင်တွေကိုစတင်ပြစ်ခတ်ရကနေကြာဆောင်တပ်ဖွဲ့ဝင်တိတ်ဆုံခဲ့တဲ့အကြောင်းပြောဆိုပေမဲ့မြန်မာဘက်ကတော့ဒီဘင်္ဂလားဒေ့ရှ်နေကြာဆောင်တပ်ဖွဲ့ဝင်အမှတ်အသားဝစ်ဆင်ထားခြင်းမရှိဘူးဆိုပြီးတော့ကြေညာချက်ထုတ်ပြန်ထားပါတယ်ဘင်္ဂလားဒေ့ရှ်တာဝန်ရှိသူတွေကတော့နက်ဆက်ပြိပခဖြစ်ပွားခဲ့ပေမဲ့လို့ဒီနိုင်ငံအကြချစ်ချစ်ရင်းနှီးမှုတွေမပြတ်ရအောင်တွေ့ဆုံဆွေးနွေးရေးအစီအစဉ်တွေအတိုင်းဆက်လက်လှုပ်ဆောင်သွားမှာဖြစ်တယ်လို့လည်းပြောဆိုထားပါတယ်ရှင်အိန္ဒိယနိုင်ငံမြောက်ပိုင်းဥတ္တရာပရာဒေ့ရှ်ပြည်နယ်ထဲမှာဆက်ကျော်သက်ညီမ၂ယောက်အုပ်စုလိုက်အထမပြုကျင့်ခံရပြီးတော့လက်ပင်ကြိုးကွန်းဆွဲအသက်ခံရမှုအတွက်ကန့်ကွက်ဆန္ဒပြနေကြတဲ့အမျိုးသမီးအများစုပါဝင်တဲ့အဖွဲ့တွေကိုရဲတွေကမိသက်ပိုက်တွေနဲ့လူစုခွဲခဲ့ပါတယ်။အမျိုးသမီးတွေအပေါ်မှာအကြမ်းဖက်မှုတွေရက်ဆိုင်မှုတောင်းဆိုကြသူတွေဟာပြည်နယ်ရွေးကောက်ခံထိတ်တန့်အမတ်တွေရဲ့ရုံးခန်းအပြင်ဘက်မှာဒီတနင်္လာနေ့ကစုဝေးဆန္ဒပြနေကြတော့မှရဲတွေကမိသက်ပိုက်တွေနဲ့ဖျက်ပတ်ခဲ့တာဖြစ်ပါတယ်။မင်းကလေးငယ်တွေကိုအာဓမပြုချင်မှုနဲ့ပတ်သက်ပြီးရဲရရှိနှစ်ဦးအပါအဝင်၅ဦးကိုဖမ်းဆီးခဲ့တယ်လို့တာဝန်ခံအရာရှိတွေကပြောပါရယ်။မင်းကလေးငယ်၂ယောက်ဟာအိမ်မှာအင်တာမရှိတဲ့အတွက်အင်္ဂါနေ့တုန်းကတောထဲကိုသွားရကနေပြီးတော့ပျောက်ဆုံးသွားခဲ့တာပါ။ပေါ်ထူးနေမှာတော့ဘူဒူဝန်အရက်ကရွာသားတွေကသူတို့၂ယောက်ကိုသိရပင်မှာကြိုးတန်းလန့်နဲ့တွေ့ခဲ့တာပါ။အလောင်းတွေကိုစစ်စစ်ကြည့်တာမှာတော့သူတို့ဟာအာဓမပြုချင်ခံခဲ့ရတယ်ဆိုတာကိုသိခဲ့ရတာပါ။အသက်ခံလိုက်ရတဲ့ဒီကလေးရေးရကလေးတငယ်ရေးရဝန်ကြီးကတော့ဒီရဲတွေရဲ့ပေါ်ဆမှုဟာမိခလိငယ်တွေကိုတတ်ဖြတ်တဲ့ပြစ်မှုလိုပဲဒန်းတူတာဝန်ရှိတယ်လို့သတ်မှတ်မှာဖြစ်တဲ့အကြောင်းပြောကြားခဲ့ပါတယ်ရှင်။အမေရိကန်ပြည်ထောင်စုဝါရှင်တန်ပြည်နယ်မောင့်ထရီနီယာမြို့သားဥယျာဉ်ဆောင်ရင်ဂျာတပ်ဖွဲ့တွေဟာပြည်ခဲ့တဲ့သတင်းဘက်ကပျောက်ဆုံးသွားခဲ့တဲ့တောင်တပ်သမား6ယောက်ကိုရှာဖွေတွေ့ဖို့အတွက်ခက်ခဲခဲစ조사နေကြတယ်လို့ပဲပျောက်ဆုံးနေသူတွေနောက်ဆုံးဘယ်နေရာမှာရှိတယ်ဆိုတာကိုသိရှိပြီးဆိုပြီးတော့လည်းယူဆနေကြပါတယ်။မကြသေးတဲ့နှစ်တွေအတွင်းတောင်တက်မတော်တဆမှုတွေထဲမှာအဆိုးရွားဆုံးဖြစ်တဲ့ဒီမောက်ရီနီယာကဖြစ်ရမှာတောင်တက်၄ဦးနဲ့လမ်းပြ၂ဦးအားလုံးသေဆုံးသွားပြီလို့တာဝန်ရှိသူတွေကယူဆထားတယ်လို့ပဲဒီပျောက်ဆုံးသူတွေရဲ့အလောင်းတွေကိုရှာဖွေဆက်ယူဖို့အနေနဲ့ကြီးမားလိမ့်မယ်လို့တွက်ဆထားပါတယ်။ဒီတာဝန်ရှိသူတွေနဲ့တွေ့ဆုံမှုတင်းင်းကနေနေတော့ကတာမိုကိုရောက်လာကြတဲ့ပျောက်ဆုံးသူတွေရဲ့မိသားစုတွေနဲ့မိတ်ဆွေတွေကတော့အတော်ကြီးကိုတုံ့လုံရှောက်ချနေခဲ့ကြတာပါ။ပြခဲ့တဲ့ပေါ်ထူးနေညနေခင်းကလမ်းပြတွေကစီယက်တဲမျိုးအခြေဆိုင်သူတို့ရဲ့ Alpine Essence International Company ကို satellite phone နဲ့ဆက်သွယ်စကားပြောခဲ့တာကတော့တောင်တက်သမားတွေနဲ့နောက်ဆုံးဆက်သွယ်ရခဲ့တာပဲဖြစ်ပါတယ်။ဒီတောင်တက်အဖွဲ့ဟာတောက်ချာနေမှာပြန်ရောက်လဲမယ်ဆိုတဲ့အတိုင်းကိုပဲမရောက်လာခဲ့တာဖြစ်ပါတယ်။သူတို့နောက်ဆုံးရှိခဲ့တယ်လို့သိရတဲ့ P12000 အမြင့်ကနေပြီးတော့ P3300 အောက်လောက်ကိုသူတို့တွေပြုတ်ချခဲ့ပုံရတယ်လို့ Ranger အဖွဲ့တွေကယုံကြည်ထားပါတယ်။
ကြောက်တုံးကြောက်ခဲတွေပြုတ်ကြလို့လားဒါမှမဟုတ်ရေခဲနဲ့ဆင်းလင်းတွေပျော်ကြလို့ဒီလူတွေပြုတ်ကြခဲ့တာလားဆိုတာကတော့အသေးချာမသိရသေးပါဘူးရှင် VOTV သတင်းလောအစီအစဉ်ကိုဆက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်ရှင်အာဖဂန်နစ္စတန်နိုင်ငံကတာလီဘန်တွေလက်မှာ9နှစ်နီးပါးအဖမ်းခံထားရကနေပြီးတော့လွတ်လာတဲ့အမေရိကန်တက်ချက်ဘိုဝီဘတ်တဲဟာလက်တလောမှာတော့ဂျာမနီနိုင်ငံမှာစေဝါကုသမှုခံယူနေရပြီးတော့အဲ့နောက်မှာအမေရိကန်ပြည်ထောင်စုမှာမိသားစုနဲ့ပြန်လည်တွေ့ဆုံမှာဖြစ်ပါတယ်။သူလွတ်မြောက်လာရေးအပေးယူလုပ်တဲ့အနေနဲ့ကွာဒါနာမိုအချင်းစခန်းကနေတာလီဘန်အချင်းသား9ဦးနဲ့လဲလှယ်ခဲ့ခြင်းအပေါ်မှာတော့အမေရိကန်လွှတ်တော်အမတ်တချို့ကဝေဖန်နေကြတာတွေကိုဒီသမ္မတဥပမာအစိုးရဘက်ကလည်းပြန်ပြီးတော့တုံ့ပြန်ထားပါတယ်။ VOA သတင်းတောင်မိုက်ကယ်ဘိုးမတ်ရဲ့သတင်းလွှာကိုဦးသက်လွင်ထွန်းကတင်ပြပေးပါမယ်ရှင်။အမေရိကန်တပ်ချက်ဘိုဝီဘက်ဒဲကိုအာဖဂန်နဲ့ပါကစ္စတန်နယ်စပ်မှာတာလီဘန်တွေလက်ကလွှဲပြောင်းရယူခဲ့ပြီးနိုင်ီအတော်အကြာမှာသမ္မတဥဘာမားကသူ့ရဲ့မိဘတွေနဲ့အင်ဂျီရောမှာတွေ့ဆုံခဲ့ပါတယ်။ခင်ဗျားတို့ရဲ့သားပြန်ရောက်လာမှာကိုခင်ဗျားတို့နဲ့အတူဝမ်းသာမဆုံးဖြစ်နေရပါတယ်ဆိုတာကိုအမေရိကန်နိုင်ငံသားတွေကိုစားပြောကြားလိုပါတယ်လို့သမ္မတဥဘာမားကပြောတာပါ။မိခင်ဖြစ်သူဂျန်နီကလည်း I just want to say thank you to everyone who has ဘိုးဝီဒီလိုလွတ်မြောက်လာအောင်လှုပ်ဆောင်ပေးကြသူတွေအားလုံးကိုကျေးဇူးတင်ပါတယ်။သူဟာဘယ်တက်ဖွဲ့မှမဆိုလူကောင်းတွေနဲ့ပဲနေခဲ့ရတာပါ။အခုသူပြန်ပြီးထူထောင်လာရေးအတွက်ကျမတို့အားလုံးပံ့ပိုးသွားကြမှာပါ။ဒါမှလည်းဒီအရေးကိုဝေဖန်နေကြသူတွေလည်းရှိပါတယ်။တာလီဘန်တွေနဲ့ဒီလိုအပေးယူလှုပ်ခြင်းအားဖြင့်တာလီဘန်တွေကိုအားပေးသလိုဖြစ်ပြီးအမေရိကန်တွေအတွက်ပိုပြီးအန္တရာယ်ကြီးလာစေတယ်လို့ Republican အထက်လွှတ်တော်အမတ် Ted Cruz ကပြောပါတယ်။ I think it is very disturbing.ဂျမ်ဖက်သမားတွေနဲ့ညီနိုင်ပြီးဂျမ်ဖက်တာလီဘန်ခေါင်းဆောင်၅ယောက်ကိုလွှတ်ပေးလိုက်ရတယ်ဆိုတာဟာတိတ်ဆိတ်ပြတ်ဖို့ကောင်းပါလေ။တက်ချက်ဘိုဝီဘက်ဂရဲဟာအဲ့ဒီဂျမ်ဖက်သမားတွေကိုဖမ်းပြီးဖို့တိုက်ပွဲဝင်နေခဲ့တဲ့သူပါ။အခုသူလွတ်လာပြီပဲအမေရိကန်ပြည်သူတွေရဲ့အသက်အိုးအိမ်ကိုတိုက်ရိုက်ဖြစ်ဖြစ်တယ်ဝိုက်ပြီးဖြစ်ဖြစ်ချင်းချောက်နေတဲ့အဲ့ဒီဂျမ်ဖက်သမားတွေကိုချိန်ပုံးဖို့လှုပ်ဆောင်ရင်းကြာဆုံးခဲ့ရတဲ့သူ့ရဲ့ရဲဘော်ရဲဘက်တွေအတွက်သူဘယ်လိုခံစားရမလဲဆိုတာစဉ်းစားကြည့်ကြပါအမေရိကန်တပ်သားတွေကိုအာဖဂန်ကိုဆီလွတ်တယ်ဆိုတာအကြမ်းဖက်သမားတွေကိုချေမှုန်းမှုပါ။ဒါမှလည်းသမ္မတဥဘာမားအစိုးရကတော့တက်ကြဘိုဝီဟာစစ်တုံးမှန်းတူသာဖြစ်ပြီးပြန်ပေးဆွဲခံထားရသူမဟုတ်တဲ့အတွက်ဒါဟာစစ်တုံးမှန်းလဲလှယ်ခြင်းအဖြစ်ပဲရှုမြင်တယ်လို့အကြောင်းပြပါရယ်။အမျိုးသားလုံခြုံရေးအကြံပေးဆူဇန်ရိုက်စ်ကစစ်ပွဲတွေမှာတစ်ဖက်ရန်သူလက်ထဲကျသွားတဲ့အမေရိကန်တပ်သားတွေကိုပြန်လည်ရရှိရေးအစွမ်းကုန်ကြိုးစားမယ်ဆိုတဲ့အင်မတန်ကြီးမြတ်တဲ့တန်ဋိဌာန်တည်းရဲ့ကျမတို့နိုင်ငံထူထောင်စကတဲ့ကရှိခဲ့ပါတယ်။အခုလဲဒီအတိုင်းမှာပဲ။အခုအချိန်မှာကျမတို့နဲ့တိုက်နေရတဲ့သူတွေဟာနိုင်ငံအမျိုးအမည်မသေးကွဲတဲ့ရန်သူတွေမို့ဒီလိုအကြမ်းဖက်သမားတွေနဲ့မညှိနှိုင်းဘူးလို့ဆိုပြီးတစ်ဖက်ရန်သူလက်ထဲရောက်နေတဲ့ကျမတို့ရဲ့တပ်သားတွေကိုပြန်ရအောင်အတက်နိုင်ဆုံးမလုပ်ဆောင်ခဲ့ရင်ကျမတို့ဟာဒီတန်ဋိဌာန်ကိုချိုးဖျက်ရကြပြီးစစ်မှုထမ်းတွေရောအမေရိကန်နိုင်ငံသားတွေရဲ့ယုံကြည်မှုတွေကိုပါဆုံးရှုံးရမှာဖြစ်ပါတယ်။အာဖဂန်ကိုရောက်ရှိနေတဲ့ကာကွယ်ရေးဝန်ကြီးချက်ခေဂါကလည်းအမျိုးသားလုံခြုံရေးအကြံပေးဆူဇန်ရိုက်စ်နဲ့အလားတူပြောပါတယ်။ဒါအပြင်စစ်သွေးကြွတွေနဲ့ထိတွေ့မှုမှာတခြားထူးခြားမှုတွေရှိမလာဘူးလို့မပြောနိုင်ကြောင်းလည်းဆိုပါတယ်။အာဖဂန်စတန်နိုင်ငံနဲ့အမေရိကန်ပြည်အောင်စုအပြန်အလှန်လုံခြုံရေးသဘောတူညီချက်တည်းရဲ့လက်မှတ်ရေးထိုးပြီးတဲ့အခါရှေ့နှစ်ကနေစပြီးအမေရိကန်စစ်မှုထမ်းအနည်းငယ်ပဲထားတော့မယ်လို့သမ္မတဥဘာမားကပြီးခဲ့တဲ့အပတ်ကကြေညာထားတာဖြစ်ပါတယ်ခင်ဗျာတင်းနမင်းရင်မြန်မာဒီမိုကရေစီလိုလားတဲ့ဆန္ဒပြသူတွေကိုတရုတ်ဆိုရကအင်အားသုံးနှင်းနေခဲ့တာ25နှစ်ပြည့်တော်မှာဖြစ်ပါတယ်။1989ခုနှစ်ကပေကျင်းမြို့တော်နဲ့တခြားမြို့ကြီးတွေမှာဆန္ဒပြပွဲကြီးတွေဖြစ်ခဲ့ပြီးလူတွေတည်တဲ့အထိနှိမ်နင်းခဲ့တဲ့ဒီဖြစ်ရက်နဲ့ပတ်သက်လို့ဆွေးနွေးပြောဆိုတာမျိုးတွေမရှိအောင်တရုတ်ခေါင်းဆောင်တွေကတော့အပြင်းထန်ပိတ်ပင်ကတ်သတ်ခဲ့ပါတယ်။ဒါပေမဲ့လည်းဒီလှုပ်ရှားမှုအကြောင်းပြောဆိုချက်တွေပျောက်ပြတ်မသွားတဲ့အကြောင်း VOA သတင်းတောက် Bill Archer ရဲ့သတင်းကိုတော့ကိုစောဝင်းလိုင်ကပြောပြပေးပါမယ်ရှင်။1989ခုနှစ်နွေဦးကာလမှာဗီဂျင်းမြို့တော်တန်နင်းမင်းရင်မြစ်တစ်လျှောက်မြို့တော်ရဲ့လမ်းမပေါ်နဲ့နောက်ဆုံးနိုင်ငံတော်ဝန်မှပြောင်းလဲမှုကိုတောင်းဆိုတဲ့အနေနဲ့ပြည်နေခဲ့ပါတယ်။ဂျီမန်းကျင်းမြင့်နဲ့အာဂလာသမားចောင်းသားဖန်ဇန်တယောက်ဆန္ဒပြပွဲမှာပါခဲ့တဲ့အချိန်တုန်းကဆန္ဒပြသူတွေဟာပိုပြီးကောင်းမွန်တဲ့တရုတ်ပြည်ကိုတည်ဆောက်ရေးကုညီနိုင်လိမ့်မယ်လို့မျှော်လင့်ခဲ့ကြတာပါ။学生我觉得很多人都跟我一样应该有一些变那个这个都教他阿龙嘛对你的面子苦洗给吧的都阿龙哈等你谈开嘛对的吧လူမှုတာဝန်ရှိတယ်လို့ကျွန်တော်တို့ခိုင်မာယူဆတယ်လို့တိုင်းပြည်ရဲ့အနာဂတ်အတွက်လည်းစိုးရိမ်ပါတယ်။ဇွန်လ၄ရက်နေ့မှာတော့ဖန်ဆန်းတဲ့ကျန်တဲ့တနင်္ဂနွေလုံးမှာအခြေအနေကလုံးဝပြောင်းလဲသွားခဲ့ပါတယ်။ခြေတော်နှချောင်းစလုံးတင်ကားတက်ကြိတ်တာကိုခံခဲ့ရတဲ့ဖန်ဆန်းဟာတေဘေးကြုံလူနီးပါးဖြစ်ခဲ့ရတာပါ။အာဏာပိုင်တွေနဲ့ခဏတာထိတ်တိုက်တွေ့ခဲ့တဲ့ဆန္ဒပြသူတွေကတောင်းဆိုချက်9ချက်ပေးခဲ့ပါတယ်။
တခုကတာဝန်ရှိသူတွေနဲ့မိသားစုဝင်တွေရဲ့ဝင်ငွေကိုကြေညာဖို့နဲ့နောက်တစ်ခုကတော့ဘေကျင်းမြို့တော်မှာလွတ်လပ်စွာဆန္ဒပြခွင့်ရဖို့ပါ25နှစ်နီးပါးကြာခဲ့ပြီးတဲ့နောက်အဲ့ဒီဆန္ဒပြပွဲတွေဟာအလန့်ဝေးတဲ့ရည်မှန်းချက်တွေအဖြစ်ရှိနေတုံးပါပဲအကျင့်ပြတ်ခြားစားမှုတက်ဖြည့်ရဲကိုအပြင်းထန်ဆုံးလှုပ်ဆောင်နေတယ်လို့တရုတ်ခေါင်းဆောင်တွေကဆိုပါတယ်ဒါပေမဲ့တာဝန်ရှိသူတွေရဲ့ပန်ဆိုင်မှုကိုကြေညာဖို့ဆိုတာကတော့တင်းမာတဲ့ခုခံမှုနဲ့ရင်ဆိုင်နေရတာပါတရုတ်သမ္မတရှီကျင်းဖင်ကကျေပြတ်နဲ့ပြုပြင်ပြောင်းလဲမှုတွေဆလုပ်ချိန်မှာတရုတ်လူတို့ရဲ့အခြေခံလုံအင်ဆန္ဒတွေကိုလစ်လျူရှုထားတယ်လို့အကြီးအကဲဟောင်ကောင်သတင်းတော်တူဦးဖြစ်သူချင်းချောင်းကပြောပါတယ် And what does the people decide? People want a separation of power. လူတို့ရဲ့ဆန္ဒကဘာတွေလဲ?အာဏာခွဲဝေကျင့်သုံးတာကိုလူတို့ကလိုချင်တယ်။အာဏာကျင့်သုံးတာမှာအပြန်လှန်ထိန်းချောင်းတာမျိုးကိုရှိစေချင်တယ်။သူတို့ရတဲ့အခြေခံဥပဒေအခွင့်အရေးအားလုံးကိုလိုချင်ကြပါတယ်။တရုတ်အခြေခံဥပဒေရဆန္ဒပြပွဲတွေဟာနိုင်ငံတော်ရဲ့အကျိုးစီးပွားကိုမထိခိုက်သမျှဆန္ဒပြခွင့်ဒါမှမဟုတ်စုဝေးခွင့်ကိုခွင့်ပြုထားပါတယ်။1989ခုနှစ်ကတီအန်အမ်ရင်ပြင်မှာကျောင်းသားနဲ့အလုပ်သမားတွေစုဝေးခဲ့တဲ့အချိန်တုန်းကသူတို့လိုချင်တာအစိုးရနဲ့စကားပြောဖို့ဖြစ်တယ်လို့ကိုလံဘီယာတက္ကသိုလ်ကနိုင်ငံရေးသိပ္ပံပညာရှင်အန်ဒရူးနေသန်ကပြောပါတယ်။ In 89 the government the ruling party really decided if we dialogue with you lot I mean there's no knowing what you're going to start. ပြောင်းသွားမယ့်အရေးလက္ခဏာမတွေ့ရသေးပါဘူးခင်ဗျာ။ကမ္ဘာတစ်ဝက်ပိုလီယိုအကျောသေးရောဂါတိုက်ဖျက်ရေးကြိုးပမ်းမှုကိုထောက်ခံအားပေးတဲ့အနေနဲ့ဩစတြေးလျနိုင်ငံဆစ်ဒနီမြို့ရဲ့အထင်ကရဟာဘာဒရာကြီးဘော်ကို Rotary နိုင်ငံကအဖွဲ့ကအဖွဲ့ဝင်300ကျော်ပြီးခဲ့တဲ့တောက်ကြနေ့ကတက်ခဲ့ကြပါတယ်။ဒီဒရာဘော်ကိုပထမဆုံးအချိန်လူအများဆုံးနဲ့နိုင်ငံတကာကအလံတွေအများဆုံးလွှတ်ထူနိုင်ခဲ့တဲ့စံချိန်တဲ့နှစ်ခုစလုံးကိုသူတို့တွေချိုးခဲ့ကြပါတယ်။မက်အင်ဂျင်နိုင်ငံဆက်ပြီးတော့ပြောပြပါမယ်ရှင်။ American နာမည်ကျော်ရုပ်မြင်သံကြားအစီအစဉ်ထုတ်လုပ်သူတဦးဖြစ်တဲ့ Ofra Winfrey ဦးဆောင်ပြီး2011ခုနှစ်ကဒီဟာဘာတရားကြီးပေါ်ကိုလူအများဆုံးတက်နိုင်ခဲ့တဲ့စံချိန်ကိုချိုးခဲ့ပူပါတယ်။ဒါပေမဲ့အခုအဲ့ဒီစံချိန်ကိုကျော်ပြီး Rotary နိုင်ငံတကာအဖွဲ့ကလူ300ကျော်နဲ့လူအများဆုံးတက်နိုင်ခဲ့တဲ့စံချိန်တစ်ကိုချိုးလိုက်တာပါ2010ခုနှစ်ကဒီတရားကြီးပေါ်မှာနိုင်ငံတကာကအလံပေါင်း143ခုလွှင့်ခဲ့ပူးတဲ့စံချိန်ကိုလည်းကျော်ပြီးဒီတစ်ချိန်အလံအများဆုံးနဲ့စံချိန်တစ်ခုလည်းချိုးလိုက်နိုင်တာဖြစ်ပါတယ်ပိုလီယိုရောဂါတိုက်ဖျက်ရေးအားပေးလှုံ့ဆော်မှုကိုပြသတဲ့ Harbor တရားပေါ်တက်လှုံ့ရှားမှုကိုစီစဉ်ခဲ့သူ Todd Coates ကတော့This is just a real moment of history for Rotary အဖွဲ့အတွက်တကယ့်ကိုသမိုင်းဝင်အခိုက်အတန့်ပါပဲ။ပိုလီယိုရောဂါတိုက်ဖျက်ရေးလှုပ်ရှားမှုအတွက်ဆစ်ဒနီဟာဘာတရာကြီးအတွက် New South Wales နဲ့ဆစ်ဒနီမြို့ကြီးအတွက်ဒီမြို့မှာညီလာခံတဲ့ကျင်းပနိုင်တာစံချိန်သစ်နှစ်ရက်ကိုတပြိုင်တည်းချိုးလိုက်နိုင်တာတွေကထူးခြားတဲ့အခိုက်အတန့်တွေပဲဖြစ်ပါတယ်။ခုလိုတွတ်တဲ့အောင်မြင်မှုတွေဟာကမ္ဘာကြီးမှာပိုလီယိုရောဂါအပြည့်တိုင်တိုက်ဖျက်နိုင်ဖို့အတွက်ပိုးပြီးနီးကပ်လာအောင်အထောက်အကူဖြစ်စေလိမ့်မယ်လို့ Rotary နိုင်ငံတကာညီလာခံကော်မတီဥက္ကဋ္ဌ Mark Meloni ကလည်းပြောပါတယ် 99% of polio has been eradicated ကမ္ဘာမှာပိုလီယိုရောဂါကို 99% လောက်တိုက်ဖျက်နိုင်ပါပြီပိုလီယိုရောဂါကိုအပြည့်တိုင်မတုတ်တင်နိုင်သေးတဲ့နိုင်ငံဆိုလို့သုံးနိုင်ငံပဲကျန်ပါတော့တယ်ဒီရောဂါကိုအပြည့်တိုင်တိုက်ဖျက်နိုင်မှုကတိတ်မလို့တော့ပါဘူးအခုဒီတရားကြီးပေါ်ကိုတက်ပြီးစံချိန်သစ်ချိုးလိုက်နေတာကတော့ကျွန်တော်တို့ရဲ့ပိုလီယိုရောဂါတိုက်ဖျက်ရေးလှုပ်ရှားမှုမှာလူတွေအာရုံစက်လာအောင်ကြီးကြီးမားမားလှုပ်ဆောင်နိုင်တာလည်းဖြစ်ပါတယ်ဂျွန်လာတရရဲ့နေ့ကနေ၄ရက်နေ့အထိ Rotary နိုင်ငံတကာညီလာခံကိုဆစ်ဒနီမြို့မှာကျင်းပမှာပါအခုဒီညီလာခံမတိုင်ခင်မှာနိုင်ငံပေါင်း150ကျော်က Rotary အဖွဲ့ဝင်တွေကနေ Harbor တရားကြီးပေါ်ကိုလူအများဆုံးတက်နိုင်ခဲ့တဲ့စံချိန်ရောအလံတွေအများဆုံးလွှင့်တူနိုင်ခဲ့တဲ့စံချိန်ကိုပါတပြိုင်တည်းချိုးလိုက်တာဖြစ်ပါတယ်ရှင် VOA TV သတင်းလောအစီအစဉ်ကိုဆက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်ရှင်အခုဆက်ပြီးတော့မတ်ကျေးမုံရဲ့အင်္ဂလိပ်စာအစီအစဉ်ကိုလည်းရှုစားကြပါအောင်ရှင် We've been studying American English phrases and American culture so our brains are well exercised but now we need to work on our minds and bodies let's go work out let's go exercise at the gym
ချိန်မုံတို့ဒီအင်္ဂလိပ်စာတွေကိုအမြဲတမ်းလေ့ကျင့်နေပြတော့ချိန်မုံတို့အုံနောက်တွေအလုပ်ရနေတာပေါ့ဒါပေမဲ့လည်းစိတ်နဲ့ကိုယ်ခန္ဓာကိုလေ့ကျင့်ရပါမယ် Exercise working out လေ့ကျင့်ကတူတူပဲ Exercise နဲ့ working out ကလေ့ကျင့်ကတူတူပဲ Exercise နဲ့ working out ကအတူတူပါပဲလေ့ကျင့်ကဖြစ်ပါတယ်Whenever I work out I always listen to Beyonce Work means going to the office and doing work or labor. Work means going to the office and doing labor, a lot. But working out means exercise and doing physical activities. Work out a lot. ဒါပေမဲ့ workout အတိတ်ပဲကတော့လေ့ကျင့်က physical activity ဆိုတာကိုယ်လက်လှုပ်ရှားမှု physical activity ဆိုတာကတော့ကိုယ်လက်လှုပ်ရှားမှုby exercising. I relieve stress by exercising. Jimon singing, Jimon legend gan lo de. Jimon singing, Jimon legend gan lo de lo pyo da. Jimon ga singing, legend gan lo de. Exercise legend gan. Exercise legend gan. Mind safe. Mind Say, body, Gokhanda. Body, Gokhanda. I relieve stress through exercising and working out. Jaymon ga singyeye lejinggan lo de le. Lejinggan exercise, working out. Labor, a lot. Work, a lot. You should take a little time out of your day to work out. Dinay dinay a chain nene you beat up lejin gan lo ba. Dinay dinay a chain nene you beat up lejin gan lo ba. Ko lat lo sha mu lo tin ba de. After I finish work, I go for a run. I go jogging. Sometimes I have a race with my friends.ဂျေမုံဆိုရင်ယုံချင်ပြီးသွားရင်အားကစားလုပ်ပါတယ်ဂျေမုံဆိုရင်ယုံချင်ပြီးသွားရင်အားကစားလုပ်ပါတယ်တခါတလေဂျေမုံတငယ်ချင်းတွေနဲ့အပြေးပြိုင်တယ်လေအပြေးပြိုင် race ပြေးတာ jogging running ပြေး jogging ပြေး jogging running ပြေးတာjogging running pieta I'm sore tired and sweaty this must mean my body is changing it's transforming chimung ga moni bi dugol long le kai khe ni da chwe rui le twa ni bi da so yin chimung ye ko long ga pyaung le ni bi chin na there's a saying your body is your temple I only have this one body and I live in this body. Your body is your home, so you should take care of it and respect it. Treat it right. Be healthy. Sore, na jing kai khe ni da. Tired, bimane. Bimbane. Tired, more. Sweaty, chui twa ni da. Chui twa te.Americans တွေကကိုယ့်ရဲ့ခန္ဓာကိုဖျားချောင်းလိုမျိုးထားရမယ်လို့ပြောလို့ရှိတယ်။ဂျိမုံမှာဒီကိုလုံးတစ်ခုပဲရှိတယ်လေ။ဒီကိုလုံးမှာဂျိမုံနေတာ။ဒါဆိုတော့ဂျိမုံရဲ့ခန္ဓာကိုတည်တည်ချာချာကန်းကန်းထားရမယ်တဲ့။လေးလေးလေးစားရမယ်။ Respect. Laser. Respect. Laser. ဖျားချောင်း Temple.Pia Chang,
temple. Your body and your health are more important than owning that new car or that big new house. Remember, health is wealth. Kandagone jema yiga logama yeji zombe. Ga atine injiji ta po yeji deve. Mataba jema yi soda chena drewa mu pibare. Goya kanane jema yiga logama yeji zomba. Ga atine injiji binda ta po yeji bare. When I work out, I feel good. I'll see you next time. Don't come with me, no? ဆိုလာစနေနေ့ကစပြီးတော့ကမ္ဘာဖလားဘောလုံးပွဲတွေကျင်းပတော့မယ့်ဘရာဇီးနိုင်ငံမှာဘောလုံးကွင်းရဲ့အဆောက်အဦတွေအချိန်မီမပြီးစီးသေးတဲ့အတွက် FIFA ကမ္ဘာဖလားအဖွဲ့ချုပ်ကသတိပေးနေပါတယ်။ဒီနေ့ဆာအိုပါလိုမြို့ဘောလုံးကွင်းကြီးမှာအဆန်းပွဲကျင်းပခဲ့ပြီးတော့ပရိသတ်3000ကျော်ကိုဖိတ်ကြားခဲ့ပါတယ်။ရိုက်တာသတင်းတပုတ်ကတော့ကိုညာဝင်းအောင်ကတင်ပြပေးပါမယ်ရှင်။ကမ္ဘာဖလားပြိုင်ပွဲကျင်းပဖို့နှစ်ပတ်ပဲလိုတော့တဲ့အချိန်မှာအင်ရှင်မြစ်လက်ခံကျင်းပမယ့်ဘရာဇီးအဆင်သင့်မှာဖြစ်ပါရဲ့လားဆိုပြီးစိုးရိမ်မှုတွေတိုးပွားလာနေပါတယ်။ဇွန်လ2ရက်နေ့ကစပြီးရှင်ပြိုင်မဲ့ဆာအိုပါလိုအားကစားကွင်းကြီးကတော့အပိသက်ဆောက်ရအိုးမာတွေအများကြီးကျန်နေပါသေးတယ်။မနေ့ကတော့လက်ဆမတက်သေးတဲ့ဆောက်လို့ရပစ္စည်းတွေကြားဒုတိယအကြိမ်မြောက်အစမ်းလေးကျင်ပွဲကျင်းပပြီးပရိသတ် 3,800 ကျော်ကိုလာကြည့်ဖို့ဖိတ်ကြားခဲ့ပါတယ်။ဇွန်လ2ရက်နေ့ဘရာဇီးနဲ့ခရိုအေးရှားတကယ်ကန်ကြမဲ့ပွဲမှာပရိသတ် 6,800 လောက်ထိလာမယ်လို့ခန့်မှန်းထားပါတယ်။ဆာအိုပါလိုဘောလုံးကွင်းမှာဘာတွေလုပ်ဖို့ကြံပါသေးသလဲ။ဒေသခံကမ္ဘာဖလားဖြစ်မြောက်ရေးကော်မတီအဖွဲ့ကတာဝန်ရှိသူတယောက်ဖြစ်တဲ့တရားဥပဒေကအခုလိုရှင်းပြပါတယ်။ Enfin, são são montagens, ajustes. ကွင်းထဲကတချို့ပစ္စည်းတွေတက်ဆင်တာပြန်ညှိတာ၊နောက်ယာယီဆောက်ဦးတွေဖယ်ပစ်တာမျိုး၊နောက်အင်တာနက်ဆက်သွယ်ရေးဒါတွေလုပ်ဖို့ကြံနေပါသေးတယ်။ရုပ်မြင့်တန်ကြားတွေကလည်းမတက်ရသေးဘူးဗျ။အထူးတန်းလူကြီးတွေကြီးမဲ့နေရာကလည်းအပြည့်မသက်သေးပါဘူး။လှုပ်ရှားတွေကတော့အများကြီးပါပဲ။ဘရာဇီးဖို့ကမ္ဘာဖလားဖွံ့ဖွဲရဲ့နီးလာတာနဲ့အချိန်နဲ့လိုက်ပြီးပြေးနေရတဲ့အနေထားပါဘောလုံးကွင်းကိုအချိန်မီပြီးစီအောင်တက်တုပ်ရိုက်လုပ်ရင်ဆောက်လုပ်နေစဲမှာပဲအလို့သမားတချို့လည်းထိခိုက်သေးဆုံးတာတွေရှိခဲ့ပါတယ်။ဒါပေမဲ့ဘရာဇီးဘောလုံးဝါသနာရှင်တွေကတော့သိပြီးမစိုးရင်ကြပါဘူး။အချိန်မီကျင်းပနိုင်မယ်ဆိုတဲ့မျှော်လင့်ချက်နဲ့တက်ကြွစိတ်လှုပ်ရှားနေကြပါတယ်ခင်ဗျာ။ညနေအတွက်သတင်းကြေညာကိုပြန်ကြည့်မယ်ဆိုရင်ယူကရိန်းနိုင်ငံရှေ့ပိုင်းမှာအကြမ်းဖက်မှုတွေဆုံးသက်ရေးကုလသမဂ္ဂလုံခြုံရေးကောင်စီဆုံးဖြတ်ချက်မူကြမ်းတရက်ကိုဒီနေ့တနေ့လာနေ့မှာရုရှားကတင်ပြသွားဖို့ရှိတဲ့အကြောင်းရုရှားနိုင်ငံသားရေးဝန်ကြီးဆာဂီလက်ဗရော့ဖ်ကပြောပါရယ်ယူကရိန်းမှာသမ္မတရွေးကောက်ပွဲတွေကျင်းပပြီးတာနဲ့အခြေအနေတွေတည်ငြိမ်သွားလိမ့်မယ်လို့အနောက်နိုင်ငံကလုပ်ဖော်ကိုင်ဘက်တွေကအချိန်တော်ကြာပြောလာကြပေမဲ့လို့အခုထိကတော့ဒါနဲ့ဆန့်ကျင်ဘက်အခြေအနေတွေပဲရှိနေတုံးမယ်လို့ရုရှားနိုင်ငံသားရေးဝန်ကြီးကပြောဆိုခဲ့ပါရယ်ရှင်အာဖဂန်နစ္စတန်နိုင်ငံကတာလီဘန်တွေလက်ထဲကနေပြန်လည်လွတ်မြောက်လာတဲ့အမေရိကန်တပ်ချက်ကြီးဘိုဝီဘတ်ဂျဲဟာဂျာမနီမှာရှိတဲ့အမေရိကန်စစ်ဆေးရုံမှာစီဝါကူတမှုခံနေပါဗျာ။အမေရိကန်ကွာဒါနာမှုအချင်းစခန်းမှာထိမ့်သိမ်းခံရတဲ့အာဖဂန်နစ္စတန်ကတာလီဘန်အကျဉ်းသား9ယောက်နဲ့လဲလှယ်ပြီးတော့အမေရိကန်တပ်ချက်ကြီးဘိုဝီဘတ်ဂျဲစနေနေ့တုန်းကပြန်လည်လွတ်မြောက်လာခဲ့တာဖြစ်ပါတယ်ရှင်။အမေရိကန်သမ္မတဘရက်အိုဘားမားဟာသူ့ရဲ့ဥရောပ၄ရက်ကြာခီးစဉ်ကိုစတင်လိုက်ပြီးဖြစ်ပါတယ်။ဒီကနေ့တနင်္လာနေ့ညမှာဝါရှင်တန်ဒီစီကနေပိုလန်၊ဘယ်လ်ဂျီယံနဲ့ပြည်ထောင်နိုင်ငံတွေကိုထွက်ခွာมาဖြစ်ပါတယ်။ယူကရိန်းနဲ့ပတ်သက်ပြီးရုရှားဘက်ကချင်းချမှုတွေလှုပ်လာခဲ့တဲ့အချိန်မှာပဲဒီအမေရိကန်သမ္မတရဲ့ခီးစဉ်စတင်လိုက်တာပါဒီသတင်းပတ်ထဲမှာပဲရုရှားကိုသဘိမ့်မဖို့တင်မတင်အင်အားကြီး9နိုင်ငံအကြားဆွေးနွေးပွဲတွေကျင်းပမှာမို့သမ္မတအိုဘားမားကဘရက်ဆဲမှာအမေရိကန်ရဲ့မဟာမိတ်တွေနဲ့လာမယ့်ဗဟုနဲ့ကြာတာရင်းတွေမှာတွေ့ဆုံဖို့အမြန်ဆီစဉ်ခဲ့ပါတယ်ရှင်ဒီနေ့ညနေခင်းအတွက် VOE TV သတင်းလောအစီအစဉ်ကတော့ဒီလောက်ပါပဲရှင်ကျမတို့အစီအစဉ်တွေကိုကြည့်ရှုခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေရှင်